ဟုတ်ပြီလာပါခင်ဗျာဟုတ်ထိုင်ပါဦးဟုတ်ကဲ့အောင်ပါရှင်ဟုတ်ပြီလာပါခင်ဗျာဟိုဒီနေ့ကဘာလဲထွန်းမှန်လေးလာလို့တာဟိုဟာလေးအခုအဲတော်တော်လေးစီမားနည်းနည်းနည်းကြီးထရန့်ဖြစ်နေတယ်ဒီထွန်းမှန်အစ်စ်ပေါ့နော်သူကထားပြီးဒီစလိတ်တာလိုက်အဲ့ထွန်းမှန်လေးအကြောင်းလေးရှင်းပြပေးပါလားဟုတ် yes yes အာနောက်ပါခွဲအတွင်းမှာပေါ့နော်ဒီတယောက်ရဲ့အသားကြီးကအရင်ဝင်ပါရမယ်ပြီးလို့ရှိရင်အသားကြီးကဒီကကဒီဘာကိုဖြစ်ကျင်လဲဆိုလူတိုင်းကဒီငယ်သွားတာမဟုတ်ဘူးလေပို့ပြီးတော့မှအသက်က ကြည့်လာတာပဲအဲ့တော့မှအမတို့ကရန်ဂယ်လုတ်ကိုပါရအောင်လို့ဒီအက်စတက်တစ်အတ်ဝတ်နဲ့ဘာနဲ့ထပ်ပေါင်းထားလဲဆိုတော့မိုင်းဆာဂျရီဆိုတော့အတ်ဝတ်အသစ်ကိုပါနှစ်ခုစလုံးကိုပေါင်းပြီးတော့မှတပြိုင်နဲ့လုတ်ပေးတာမို့လို့ပြီးတော့လဲအင်တာနက်ရှင်နယ်လီအက်ဒိတ်တင်းအတ်ဝတ်ဖြစ်တဲ့အတွက်ကြောင့်မို့လို့လင်းလက်တောက်ပါတဲ့အပြင်ရွှေအစင်းနဲ့လင်းဝင်းမယ်ဆိုပြီးတော့မှတခါတဲ့အတ
ဒီအကုန်ကိုကပြန်ရမယ် treatment ပေါ့เนาะအထူးအန်ဟာ weeks လို့ဘာဖြစ်လို့ပြောရလဲဆိုလို့ရှိရင်သူကဘယ်ရံဆိုသူကပက်ကေ့ချ်နဲ့သွားတာပေါ့เนาะဘာဖြစ်လို့လဲဆိုတော့အခုရေရင်သူအခုရေကြည့်တာလို့မရဘူးလေဘာဖြစ်လို့လဲဆိုတော့သူကဒီပြောင်းလဲတဲ့ဖြစ်စဉ်လေးကိုကခဏလေးစောင့်ပေးရတယ်အဲ့လိုစောင့်တဲ့အခါမှာလဲဒီ treatment ကြီးကသူ့ရဲ့ဟိုကောင်းတဲ့အရာဘာလဲဆိုလို့ရှိရင်ပထမဆုံးအကျိန်